ဒီနေ့ရိုက်ကူးရတော့ဒီလက်တကွန်စိန်ဆိုင်အတွက်ပေါ့နော်အတက်ပုံရိုက်တာပေါ့နောက်ပြီးတော့25ရက်နေ့မှာလဲကျွန်တော်တို့ဒိုရွန်ပန်နဲ့အတူဖြော်ပြေးနေတဲ့အတူပေါ့နော်ဒီဂျန်ရှင်စီးတီးမှာပရိုမိုးရှင်းပွဲရှိတယ်အဲ့ဒါကနေ့လဲ17နာရီကနေပြီးတော့9နာရီအထိပေါ့နော်အဲ့ဒီမှာကအဲ့နေ့မှာလာပြီးတော့လက်တကွန်ဆိုင်မှာဒါရောက်အားပေးကြတဲ့မိဘပြည်သူတွေကိုတော့အဲ့မှာလက်တကွန်ကနေပြီးတော့ပြန်လဲကျေးဇူးတောင်းပန်တဲ့အနေနဲ့ပေါ့နော်အဲ့မှာဘလာမပါကန်ဆန်းမဲတွေရှိတယ်အဲ့ဘာကြီးလဲဆိုတော့စိန်နဂတ်တွေရဲ့ရွှေနဂတ်တွေရဲ့စိန်လက်စွပ်တွေရဲ့နောက်ပြီးတော့လျှက်စစ်ပစ္စည်းတွေရဲ့ပိုးတယ်တွေပေါ့ပိုးတယ်တွေရဲ့ပေါ့နော်အဲ့ဒါတွေကတော့ဘလာမပါကန်ဆန်းမဲ့မဲပါဝေးမှာဖြစ်တယ်နောက်ပြီးတော့သိန်း30ဘိုးနဲ့အထက်ဝယ်ယူတဲ့သူတွေအားလုံးကိုလည်းကူပွန်တစ်ဆောင်ရမှာဖြစ်ပါတယ်အဲ့တော့အဲ့နေရာမဲကနှစ်ခုပေါ့နော်ဘလာမပါကန်ဆန်းမဲ့ရဲ့သိန်း30နဲ့အထက်ဝယ်တဲ့သူတွေကိုကူပွန်တစ်ဆောင်ပေါ့အဲ့ဒီကူပွန်ကလည်းအဲ့ပွဲနေ့မှာပဲဒါဒီဒီလိုမျိုးနိုင်ပေါ့နော်ကန်ဆန်းမဲပေါ့ဝေးမှာဖြစ်ပါတယ်အဲ့တော့25ရက်နေ့မှာကျွန်တော်တို့ဂျန်ချင်းစီးတီးမှာလက်တကွန်စိန်တန်ရဲ့စိန်တန်ပေါ့နော်ပရိုမိုးရှင်းပွဲမှာလာရောက်အားပေးလာရောက်ပေါ့နော်ဝယ်ယူအားပေးကြဖို့လည်းကျွန်တော်ဖိတ်ခေါ်ပါတယ်နောက်ပြီးတော့အထူး special prize လေးပါပါတယ်ပေါ့နော်အားလည်းပါပါတယ်အဲ့တော့25ရက်နေ့ဂျန်ချင်းစီးတီးမှာလက်တကွန်စိန်တန်ရဲ့အထူးပရိုမိုးရှင်းပွဲပေါ့နော်အစိန်ရောင်းဝယ်တဲ့ပွဲမှာလာရောက်အားပေးကြဖို့ကျွန်တော်နေနဲ့ဖိတ်ခေါ်ချင်ပါတယ်ဟုတ်ဟုတ်အဲ့ဘွဲအတွက်ကျွန်တော်ဒီနေ့ဒါပြီးတော့ဓာတ်ပုံလာရိုက်တာပေါ့ဗျာဟုတ်ဟုတ်ကဲ့ကိုနိုင်ရတယ်တော့ကြီးဆုံးရတာပေါ့အဲ့ဒါလေးနေကိုကိုနိုင်တော့ကိုချိုက်လာလို့ခံစားချက်ကိုဂျန်နာလေးနဲ့ရိုက်ရတာဟုတ်ဂျန်နာလေးကိုကျွန်တော်ကြိုက်တယ်အထူးသဖြင့်ကျွန်တော်ဖြူရောင်နဲ့ဖြူတဲ့အရာဝတ္ထုတွေကိုကြိုက်တယ်ပေါ့နော်အဲ့လိုမျိုးကိုကအသားမဲ့လို့လာတော့မသိဘူးဟာဟိုအဲ့ဝတ်လိုက်လို့ရှင်လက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 ်အဲ့လိုဟာလေးတွေကိုကြိုက်တယ်ဗျာဟုတ်ကဲ့နောက်ပိုင်းကနေရုပ်ရည်နိုင်တော့များများရိုက်ရတာဟုတ်ကဲ့ဗျာအတွေ့အကြုံလေးတွေကတော့ကျွန်တော်ရပါတယ်ဒီလက်ဝဲရတာကကိုနားမလဲဘူးဗျာကျွန်တော်တို့ဆိုဒီဟာရတနာပစ္စည်းနဲ့ပတ်သက်ပြီးတော့နားမလဲဘူးပေါ့နော်ဒါပေမဲ့ live စေးတွေရောင်းရင်းနဲ့ဒီအားပေးကြတဲ့သူတွေထဲမှာကိုယ့်ထက်ကျွမ်းတဲ့သူတွေပဲသူတို့ကပြန်တင်ပေးတယ်တီးနဲ့တပြည်းပြည်းတော့နားလဲပေါ့ဒါပေမဲ့အရင်နားလဲသေးတာတော့မဟုတ်သေးဘူးဟုတ်ကဲ့ကျွန်တော်စုဆောင်းပါတယ်ဗျာစုဆောင်းတယ်ဆိုတော့ကျွန်တော်အဲ့လိုဝေးရတာတော့ကြိုက်တယ်ဗျာအဲ့လိုတစ်ခါတည်းရောင်းအထူးသဖြင့်တော့အများကြီးတော့မဟုတ်ဗျာအနည်းငယ်ပေါ့နကက်တော်လကောင်းပါเนาะအဲ့လိုမျိုးနည်းနည်းပါးပါအဲ့လိုကြိုက်ပါတယ်ဟုတ်ကဲ့ဟိုကလေလုပ်နေတော့ဒီစင်ကြီးလေးဆိုအဖြစ်ဘယ်လိုလေးစင်ကြီးလေးကလားလိုလေးအခြေအနေလေးပြတ်အဲ့လိုပြီးတော့တကူးတကိုင်းစုတော့မရှိပါဘူးလက်ဆောင်ပေးတော့ဝဲလိုက်တာပဲဟုတ်ကဲ့အဲ့ဒါကိုလည်းထုတ်ဝေတာမရှိပါဘူးစုထားတယ်ကျွန်တော်အချိန်အသက်ကြီးတဲ့အချိန်ကြရင်တော့ဒါတွေကိုကျွန်တော်ထုခွဲရောင်းချပြီးတော့ဖျားတဆူတဲဖို့ရှိတယ်ဗျာအသက်ကြီးတဲ့အချိန်ဟုတ်ကျွန်တော်ရွှေလဲစုတယ်ဗျစိန်လဲစုတယ်ရွှေရတော့ဒါကျွန်တော်နောင်ရေးတော့ပေါ့နော်စိန်ရတော့ကျွန်တော်အရေးကြီးရင်ဌာပနာမယ်နောက်ပြီးထူခွဲရောင်းချပြီးတော့လက်ဆောင်ပေးတဲ့သူတွေဗျာအလဟတ်တံမဖြစ်အောင်ကျွန်တော်လက်ဆောင်ပေးတဲ့သူတွေကုသိုလ်ရအောင်ကျွန်တော်တော့အသက်ကြီးရင်ဘုရားအဲ့ဒါရောင်းဘုရားတည်းစိန်ရှိလို့ရှိတာဘယ်တော့မှစပြီးတော့ဗျာအဲ့ဒါအမကိုအဲ့ဒါအေးကအမရှိတယ်အမကိုအဲ့ဒါအမကဒါလေးလက်ဆောင်ရတယ်တိမ့်ပေးတာဒါလေးကငါတစ်ချိန်ကျရင်ဒါအလုပ်လုပ်ဖို့ရှိတယ်ပေါ့နော်ဖရာတစုတည်ဖို့ရှိတယ်ဆိုတော့အဲ့ဒါလေးဟိုဒီလက်ဆောင်လာပြီးတဲ့သူတွေရှိကြတယ်ပေါ့နော်ကျွန်တော်တို့ပြန်ဝဲပြီးတဲ့အချိန်မှာစိတ်နဲ့ပြည့်စည်လက်ဆောင်ပေးတဲ့အခါမှာကျွန်တော်ကြောက်အဲ့လိုအများကြီးတွေဝက်ကလာမကြောက်ဘူးဗျာအရင်လည်းများလာတဲ့အခါကျတော့ပေးတဲ့သူတွေအလားအသတ်မဖြစ်အောင်ပေါ့ကျွန်တော်ပေးတဲ့သူတွေကုသိုလ်ရအောင်ပေါ့နော်သူတို့ပြည့်စည်လေးတွေကိုတခါလေးကြရင်လည်းတချို့ဖျားတွေမှာဖျားတယ်နဲ့ထာပနာတဲ့အခါကျရင်ထည့်ရင်ထည့်ပေးလိုက်တယ်ဗျာကျွန်တော်ပေးတဲ့သူတွေဟိုအလဲအသက်မဖြစ်တော့ဘူးပေါ့ကုသိုလ်ရတာပေါ့ကျွန်တော်တော့လေဟိုဒီတော်ရဲနဲ့အပြတ်ပြတ်ပါသေးတယ်စူတောင်းလေဟုတ်ဘူးဘယ်လိုဖြစ်လို့လဲနည်းနည်းပြောပြပေးပါဦးအရင်ကတည်းကဖျားတရားရဲ့လို့ပြောရင်တော့တော့ဒီကလည်းတော့ဖျားတည်နေတယ်ဒီလိုမျိုးတွေကတအားဆိုဟုတ်ကဲ့ဗျာဟုတ်အရင်တုန်းကတော့ကျွန်တော်ကနောက်ဝါးရီပါလိုချင်သေးတယ်ဗျာချမ်းသာချင်သေးတယ်အဲ့လိုမျိုးရှိသေးတယ်ကျွန်တော်ကိုဗစ်ဖြစ်သွားတဲ့အချိန်မှာတော့အကောင်းကောင်းကြီးအဲ့ဒါကိုကျွန်တော်ကြောက်သွားတည်ချင်းတရားကိုကြောက်တယ်ဘာဖြစ်လို့လဲဆိုတော့ပတ်စံရှိတဲ့အသီးမိတ်ဆွေတွေလည်းတည်သွားကြတယ်ကိုရှိတယ်စကားပြောနေတည်တယ်ဆိုတော့ပြီးတော့အဲ့တော့ဟာဂျီလူဘွားရောက်တဲ့အချိန်မှာကောင်းလာလို့မယ်တဘွားတည်းနဲ့ဒီဆရာတော်တွေကိုလည်းမေးတယ်ကျွန်တော်ကပုံပုံပြတပည့်တော်တကယ်လို့အကယ်၍များဒီတဘွားတည်းနဲ့လွတ်အောင်ရုန်းနိုင်လွတ်နိုင်လားကျုပ်ဖြစ်ချင်သိရှိဖြစ်တယ်ဆိုတာအဲ့စကားတခွန်းနဲ့ဗောဓိယဉ္ဇဉ်ဆရာတော်ဘုရားယူလည်းမေးတယ်တူတင်ဘာဘုံယူလည်းမေးတယ်ဘာဘုံတပည့်တော်ဒီဘွားထဲနဲ့စူးစမ်းရင်ဖြစ်နိုင်လားဆိုဖြစ်နိုင်တယ်ဆိုဆရာတော်ကြီးတွေရှိရခွန်အားယူပြီးတော့အဲ့လိုဖြစ်သွားတာဟုတ်ဟုတ်ကဲ့ဆိုတော့ရောဝိရနာလေးဟုတ်ကဲ့ဟုတ်ပဲနဲ့စူးစမ်းတော့မှာတာတာနာအတွက်ပြုဖို့အတွက်မ
လဝိယရဏကတော့လေဟိုဆရာတော်ဘုရားကြီးတွေမိန်တာပေါ့နော်ဒါကျွန်တော်ကြည့်တာတော့မဟုတ်ဆရာတော်ဘုရားအောက်လေမင်းရွှေတို့စိန်တို့ရဲ့သဘောတရားကိုနားလည်တာပြီးတော့မသိဘူးဘုရားကိုရောင်းတယ်သူရဲ့ death သူ့မှာ death တည်းရှိတယ်ပေါ့နော် death သဘောတရားတွေရှိတယ်ပေါ့ဒီရွှေဆိုလို့ရှိရင်လေသူကဆရာတော်ပြောတာတော့အရိယာ death ပေါ့နော်သူ့ရဲ့ death ကအေးတယ်ဒီဝတ်ထားရင်ဝတ်ထားရဲ့သူ့မှာလူကျွန်တော်လူတွေကတော့တတိမပြူးမိလို့ဒါဒီရဲ့သဘောတရားတွေကိုမသိတာပေါ့နော်တကယ်တရားအားထုတ်တဲ့ပုဂ္ဂိုလ်တမာရီရတဲ့ပုဂ္ဂိုလ်လို့ဆိုဒီပစ္စည်းတွေခိုင်းနေတာနဲ့သူတို့မှာ death သဘောတရားရှိတယ်အဲ့တော့လူအတွက်အကျမ်းမာရေးအတွက်အထောက်အပံ့ပြုတဲ့ဟာတွေရှိတယ်။ရွှေဆိုလို့ရှိရင်လည်းသူ့ရဲ့သဘောတရားအရိယာတက်ဆိုတော့မပြောင်းလဲအေးချမ်းတယ်ပေါ့လူနဲ့အကျမ်းမာရေးနဲ့ညီညွတ်တယ်ပေါ့နော်။အဲ့ဒီအတွက်ဝိကြရတာလို့ကျွန်တော်မြင်တယ်ဗျ။ဟုတ်ကဲ့။ရွှေဆိုရင်လည်းလူတွေဆိုတော့ခါကြတော့လူတွေစိတ်ပုံနဲ့လူတွေရှိတယ်။ဟုတ်ကဲ့။ဒီကျတော့အမြင်တဲ့အမျိုးတို့ဘုရားတရားပေါ့နော်။ဟုတ်။ဟိုတနေ့သံဃာပါမေးဝင်နေပါကြတော့လူစိတ်တွေကြတော့လေ။ဟာဒီလိုကလေးကစာမျိုးမှာဖြစ်တာလေပေါ့ဒီနေ့ကြက်ပြီ။အဲ့ဒါတော့ကျွန်တော်ငငယ်လေးရဗျ။ဟိုဆိုးလို့ရတဲ့အွယ်မှာဆိုးမယ်ဗျာသိတယ်မလားဒါပေမဲ့အမြဲတမ်းလည်းဆိုးမနေဗျာဘုရားတရားတွေဟိုဘက်ဒီဘက်မျှအောင်ပေါ့နော်အဲ့လိုမျိုးတတိနဲ့ပေါ့ဟုတ်ကဲ့ဗျာကုလို့ရှင်တဲ့ကုသိုလ်တွေရောဒါဟိုလုံးချင်းမလေးလုံးထားရရှိပါဟုတ်ကဲ့ထပ်ပြီးတော့ပါလို့ရှင်တဲ့လေကုဆန္ဒတွေပေါ့ကျွန်တော်ထပ်ပြီးတော့အရင်ရုပ်ဖို့တွေရှိတယ်ပေါ့နော်ဒါဘုရားတယ်ဖို့တွေရှိတယ်ဗျာတချို့ဘုရားတွေဆိုလို့ရှင်လည်းတွားလို့လာလို့မရလို့ဗျာတော်တယ်မှာတချို့ဘုရားတွေလည်းရှိတယ်အဲ့လိုတွေရှိတယ်ဒါပေမဲ့ကုချိန်မှာကြတော့လေအကုန်လုံးအစည်းပွားရအဆင်မပြေတော့ကျွန်တော်လည်းဘာမှမလို့ကုပါနကုနိုင်တဲ့လောက်ကလေးပေါ့နော်အဲ့လိုတော့ဆက်သွားနေတယ်ဗျအခုလက်တလုံးမှာလည်းတည်ထားတာရှိတယ်အဲ့ဒီရှမ်းပြည်ဘက်မှာကျွန်တော်ဘယ်သူမှအတီးမပြောဘူးဖျားရတယ်ဆိုတည်ထဲနေဟုတ်ပါအဲ့ဒီမှာလည်းအမတ်တက်တော်လေးရှိတော့ဗျဖျားရတဲ့အမတ်တွေကတော့ရှိတယ်ချို့ရတဲ့ကလေကောင်းတာလုပ်ဝင်မယ်လေကောင်းတဲ့နေရာမှာလေတော်တော်သီးခံရတယ်ဗျဒီခါလေးဆိုရင်တချို့နေရာတွေတွားရင်ရန်တွေးခံရတယ်ဗျအဲ့တရွာလုံးနဲ့ကိုယ်နဲ့အဆင်ပြေတယ်ဗျအဲ့တရောင်းနဲ့အဆင်မပြေဘူးအဲ့တရောင်းကလာလဲပြီးလဲပြီးလဲပြီးတော့မင်းကဖျားပါဘူးလားတယ်ကျွန်တော်တို့မြင်နေတာနဲ့ဗျတချို့နေရာတွေကြတော့လေရမ်းခေါင်တဲ့နေရာတွေဆိုကျွန်တော်တို့လည်းတိမှမတိဘူးဗျာမတိရဲ့ဆိုရရှိတယ်ရှိတယ်ဗျာမင်းဘုရားကောင်လည်းပါလေဗောနော်ဘုရားဌာပနာလာဖို့အဲ့လိုမျိုးအထင်ခံရတယ်ကွာကျွန်တော်တို့ကကောင်းလာလာလို့တော့ကွာကျွန်တော်တို့မတိဌာပနာပေါက်တဲ့သူတို့အထင်ခံရတယ်ဒါပေမဲ့အဲ့တိခံကိုကသာမှန်အောင်လုပ်နေပါသေးသူဘာလဲပြောပြောဗောနော်အချိန်တစ်ခုကသူတက်တည်ပြနောက်ဆုံးကြတော့လေသူတို့ကိုယ်တိုင်ပဲကိုပြန်လေးစားလာတာပါဟုတ်ရှမ်းပြည်နယ်ဗျာလေးပါရှမ်းပြည်နယ်ပွေးလာဗျာပွေးလာမှာလေပင်တရားပွေးလာနန်းကုန်းဘက်မှာကျွန်တော်တည်ဖို့ရှိတယ်ဟုတ်တယ်တော့အမှလည်းဖျားရည်အများကြီးပါပဲအဲမဲ့အမှရောက်တဲ့အခါမှာပြောတည်ကျင်သိမ့်ဖြစ်သွားတယ်နော်အဲမှဟိုကျွန်တော်ကဟိုပထမတော့ငါဖျားရည်ပေါ့နော်သူ AI တိုင်းဘက်တွေမှာလည်းငါအရန်တည်ပြီရှမ်းပြည်မှာလို့အရန်ဖျားရန်တည်ကြတာလို့ဆိုတော့ရှမ်းပြည်ဘက်သွားရင်လည်းပေါ့နော်အဲညီလေးတယောက်ကပြောတော့ဖျားရည်လိုက်ကြည့်သေးတယ်ရှမ်းပြည်ဘက်ရောက်တော့ကြီးနေအဲ့မှဖျားရည်သူတွေ့တဲ့အခါမှာသူကဖျားဘွဲ့လာပြောတာပေါ့နော်တုံးတက်ဆက်ကြဝင်ပါဗါတဲ့အဲ့မှလည်းဖះရီအများကြီးပဲတည်ကြတယ်အခုထိလည်းရှိတယ်ဆိုတော့ तू อ่ะ तू ရဲ့ तू နဲ့ तू နဲ့တက်ဆိုင်တဲ့ तू မဟုတ်ရင်ကွာတည်လို့မရဘူးအဲ့ဖះအရန်ဟိုကနှက်ကြီးတယ်ထင်တယ်အဲ့နေရာမှာနာမည်လည်းကြားလိုက်ကြအောင်ဖះပွင့်နာမည်ကဗါတယ်တုံးတက်ဆက်ကြဝင်ပါဗါအဲ့ကိုကျွန်တော်တည်မယ်ဗျာဆိုပြီးတော့တည်လိုက်ပါအဲ့မှအဲ့လိုဖះရီကြထူးခြားတယ်တချို့ဖះရီကြတော့အများစုပေါင်းတည်ရတယ်ဖះရှိတယ်ကိုတရားပဲတည်လို့မရဘူးဒီဖះကြတော့ကျွန်တော်တူဦးတဲ့တရားပဲတည်ရတယ်ဖះဖြစ်သွားတာဟုတ်ကိုကစနေပြီဗျာစနေပြီဗျာတော့ဖြည်းဖြည်းချင်းစီပေါ်စတာပေါ့နော်ကျွန်တော်လည်းခေကာလာအချိန်လေးရငွေကြီးခဲခဲကြောင့်ကျွန်တော်လည်းနည်းနည်းချင်းစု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 ပြီးသွားတာတယောက်တည်းဆိုတော့လေဟုတ်ကဲ့ပြီးရင်တော့သတင်းပို့ပါမယ်အားလုံးခင်ဗျာခင်ဗျာတော်တော်လေးလက်မခံတာအဲ့ဖေကလက်မခံတာဒီတယ်လို့လည်းသူကမရဘူးသူကအဲ့လိုမျိုးလေချိန်စာတွေနဲ့ရှိတယ်အဲ့ဖေကတချို့ဖေကတွေကြတော့ကျန်တဲ့သူသွားလုံးလို့မရဘူးချိန်စာရှိတာပေါ့အဲ့နာမှာနေတဲ့သူတွေရွာသူရွာသားတော့တိတ်မလုံးချဘူးဗျာတချို့ကလည်းကြာကိုလုတ်ခဲ့တဲ့အလုပ်ကိုပြန်လုပ်ရတာသဘောမျိုးပါဟုတ်ဘုရားတယ်လည်းဘာလို့ဆိုရလဲဒါဆက်ရှိတာဘုရားကိုအိမ်မက်ပြောင်းလို့ရှိရအောင်ဘုရားကိုကြုံခဲ့ကျွန်တော်အဲ့လိုကြုံပါတယ်ဗျာအဲ့လိုတချို့ဘုရားတွေဆိုနာမည်တွေသိတယ်ကိုမရောက်သေးတာပဲမနော်နေရာဌာနပြောတယ်ဘယ်နေရာဘွဲ့နာမည်တွေပြောတယ်ကိုမသိသေးဘူးပေါ့နော်လိုက်လည်းမရှိအောင်တွိုင်းလိုက်နဲ့တွေးပြင်တော့တည်လိုက်တယ်အဲ့လိုတချို့ ਆ ရင်ရှိပါတယ်စာလေးရေးမှတ်ထားတယ်ဟုတ်ဘုရားလည်းတည်တယ်တနေ့လောက်ပါပဲဒီတနေ့လောက်ဆိုရင်တော့ပြီးမယ်ထင်တယ်။ဒါမဲ့နေ့ຫນွေလောက်ဆိုရင်တော့ပြီးမယ်ထင်တာပဲ။ဟုတ်ကဲ့။ငွေကြီးမောင်းရအောင်ဘာလို့ပုံကြမယ်တော့ခံနိုင်နေတယ်။ငွေကြီးမောင်းတော့တိတ်မရှိပါဘူး150 200ဝန်းကျင်လောက်ပါပဲ။သူကဘုရားဟုတ်ကဲ့အဲ့လောက်ပါ။ဟုတ်ကဲ့ကိုအမှုပညာရှင်နဲ့ဟုတ်ကဲ့ကိုအမှုပညာရှင်နဲ့ပီတိတွေပေါ့အဲ့ဒါလည်းညောင်းပြီးပါ။အဲပီတိကတော့လေဟိုဘုရားနဲ့ဝင်ရတာဟိုဒီရှေးဟောင်းပေါ့နော်ဒီဘယ်လိုပြောမလဲဟိုရှေးလူကြီးတွေလုပ်ခဲ့တဲ့အရာလေးတွေကိုပြန်ထိန်းသိမ်းတာပို့ပြီးတော့ပီတိဖြစ်တာအဲနောက်ပြီးတော့ကို
ဘာသာတွေလည်းပို့ပြီးတော့ဒီနောက်တက်လာတဲ့လူငယ်တွေလည်းဟောဘုအတူယူလို့ရတာအဲ့လိုပုံစံမျိုးနဲ့တည်တယ်ဟုတ်နောက်ပိုင်းကိုရလိုက်ဘယ်လိုလေးတော့ကိုစဉ်းစားထားတယ်ဘာနာပေါင်းလေးပုံမှာလာတော့မော်ဒူပြန်လုပ်ပြီးတော့ဘယ်လိုလုပ်မှာလဲလူပြန်လုပ်လုံးမယ်လေအလူပြန်လုပ်လဲလို့ရင်ဒီလိုပဲဒီဖုံးဖုံးနေစီမှာဩဝါဒခံယူရင်းနေပေါ့နော်အဲ့လိုမျိုးတော့ဟုတ်လူပြန်လုပ်စင်ငယ်လိုက်ပဲလားဆုံးလွဲလာအော်ဘလို့ပြောမလဲရှိဘူးလေအော်ခုပါဘယ်လိုရှိပါမလဲတော့ပါရှိတယ်ဇာတ်ကဘာပါရှိတယ်ဆေးရဲ့ဘင်္ဂါဘလို့ဝန်နေချင်းတွေတတ်တတ်ခဲ့လားဟမ်အေးပါခလားတော့အဲ့လိုဝန်နေချင်းတွေဆိုတော့ဒီလိုပါတငယ်ချင်းတွေကညဘက်အဲ့လိုကျွန်တော်ရေကိုပုတ်ပြီးရေကုနာနုံကျွန်တော်ကအသုံးရောက်အတူတူနေကြတာပေါ့နေတဲ့အခါမှာကုနာနုံကလည်းသူ့ရင်အာသူ့ကိုဟိုဖြစ်တဲ့အချိန်မှာပေါ့နော်တချင်းနေပါရလို့တော့တိတ်မကြည့်ဦးထင်ပါတယ်အဲ့ဒီအချိန်မှာကျွန်တော်အသုံးရောက်အတူနေရတော့တညအလုံးညကြစကားတွေပြောကြတာပေါ့အမင်းဘာလုပ်မှာကျန်တဲ့ကောင်နေအိမ်တော်ကြောက်ဘူးဟာဟိုအသုံးရောက်ကတော့အိမ်တော်မပြူတော့ဘူးကွာဒီတိုင်းပဲကြီးတဲ့ဒီတိုင်းဆက်နေပဲဆိုသူတစ္ဆာဖောက်သွားတာကျွန်တော်ရေကိုပုတ်ပြီးရနှစ်ယောက်ပဲကြံခဲ့တာအဲ့တော့ကုနာနုံကလည်းအိမ်သာဆောင်ရည်ပေါ့နော်ကိုကတော့ပြတ်ဆောင်ရည်ဆိုတော့ကိုကြတော့ဘလိုလေးရတာကိုရင်လိုက်ကိုရင်ခုနပြောတယ်ကျွန်တော်တို့သူတို့ကလေးတွေကိုထိမ့်မယ်လေအခုကအတိုင်းမတွေ့သေးရပါကိုစိတ်တက်ကြတာမလေးမလို့ပြောကြပါရမယ်အာကြားရသူတို့တွေ့တော့တွေ့ရဒါပေမဲ့ကျွန်တော်ကြတော့ဗျာကျွန်တော်ရဲ့ရည်ရွယ်ချက်ရည်မှန်းချက်တစ်ခုကရှိထားတယ်ကွာအဲ့တော့သူများကကျွန်တော်ဒုက္ခမပေးချင်ဘူးကွာကျွန်တော်တစ်ချိန်ကြရင်ကျွန်တော်သွားမဲ့နေရာတစ်ခုကကျွန်တော်သတ်မှတ်ထားတာရှိပြီးသားဆိုတော့ကျွန်တော်ကြောင့်သူများကဒုက္ခမရောက်စေချင်ဘူးကွာကျွန်တော်သူ့ကိုကြိုက်လိုက်ပြီကွာဘာဖြစ်လိုက်ပြီလားကိုသူ့တာဝန်ယူနိုင်မယ်နဲ့ဘာလို့မှလဲနော်အားကြောင့်မလို့ဟုတ်ပြလူပြူသားသားပြူလာတယ်ကောဘယ်မှမပြူဆိုဟုတ်ဟိုအိမ်အောင်မပြူတော့ဘူးဟုတ်လုံးဝတကယ်ဆုံးပြတ်တာဗျာဘာလို့ကျွန်တော်ရဲ့ကျွန်တော်ကရီမန်းချက်ရှိတယ်ကွာကျွန်တော်နံပါတ်1ကျွန်တော်အစူရောဖြစ်နေတယ်ကွာနံပါတ်2ကွာကျွန်တော်နံပါတ်1ကျွန်တော်သင်သေးသွားကျွန်တော်နံပါတ်ချန်ကျင်တယ်ကွာအစူရောဖြစ်နေတယ်နံပါတ်1ကတော့ကျွန်တော်သာသနာပြူကျင်တယ်ကွာအဲ့ဒါကြောင့်မလို့ကျွန်တော်သူများကိုဒုက္ခမပေးချင်တာဒါကအဲ့လိုလိုက်ပါပေါ့ဗျာဘာလို့မပေါ်ပေါ်လို့လောက်ကိုစားပြန်လို့ရှိတာလဲရှိပါဘူးခုနကပြောတော့ဘာကြောင့်တော့မလေးရှိတယ်လို့လေရှိခဲ့ရင်လည်းမပြောဘူးဗျာဒီတိုင်းမှထားရရင်ဟေးပါညာကအခုတော့ကိုကသူများကိုဒုက္ခပေးတယ်လို့ဖြစ်မှလေနော်ကိုကအိမ်တော်ပြုမဲ့သူမဟုတ်ဆိုရင်သူများကိုဒုက္ခမပေးတာအကောင်းဆုံးပဲဗျာဟုတ်ရဲ့တော့ဟိုကောင်တော့ယူခိုင်းမှာငွေကောင်းတော့ဟုတ်တိချာဝိုင်းတိုင်းတော့ပြူတာတကယ်သေးကြတယ်အဲ့ဒါလုံးဝသေးကြတယ်အဲ့ဒါဘယ်တော့ဆုံးဖြတ်တာလဲဗျာမပြူတော့25နောက်ပိုင်းเนี่ยကျွန်တော်အဲ့လိုမပြူချင်တော့ကျွန်တော်ကဟိုရီမန်းချက်ရှိတယ်ကွာကျွန်တော်မှာကငွေတွေကဒါတခုဖြစ်အောင်လုပ်မယ်ဆိုမဖြစ်ဖြစ်အောင်လုပ်ချင်တယ်အဲ့လိုစိတ်သက်ရှိတယ်ကွာကျွန်တော်ငွေတွေကကျွန်တော်အိမ်မက်ပါဟုတ်စိတ်သက်ကောင်းမလေးပုံစံပြောပြပြလို့ဟုတ်ပါဘူးဟုတ်ပြတော့စိတ်သက်ကောင်းမလေးပုံစံပြောပြပြလို့ဟာ you know ကြိုက်ရလို့ပြောရမှာမသိဘူးဟေးဒုက္ခအေးအေးလေးကြိုက်ရမှာဟုတ်ဒီလေးကိုကြိုက်ရမှာအကုန်လုံးကိုကြိုက်တယ်ကွာဟုတ်တကယ်ပြောတာလေဒါပေမဲ့အကုန်လုံးကြိုက်တယ်ကွာဒါပေမဲ့ရစ်တဲ့တယ်မခံနိုင်ဘူးအဲ့လိုမျိုးအဲ့ဒါပါပဲအေးမရင်ရပြီပေါ့တကယ်တည်းရေတော့နေရာကြီးစားထားတာတော့ဆုံးဖြတ်ရတယ်အာကျွန်တော်20နဲ့23အဲ့နောက်ပဲတင်ပါဟုတ်အဲ့နောက်ပိုင်းစားပြီးတော့ထားပြီပေါ့အကောင်းကောင်းမနေမယ်ဆိုနေတာပါဟုတ်ဒီနေ့တော့မခံနိုင်ဘူးဟုတ်ကဲ့ဗျာဟုတ်တယ်ဆုံးမယ်ဗျာအဲ့ဒါအဲ့ဒီစင်းတွေတော့ပြင်စင်းပြီးလာဘူးသူတို့အဲ့ဒီချင်းတွက်ကတော့လေဟွာကိုအရှိတေးကိုရှိရေးမယ်လို့ပြောတယ်ဗျာဒါပေမဲ့တချင်းတော့ဆရာဟင်းသူတော့ဟွာညှိနှိုင်းနေပါတယ်ဗျာဟုတ်ကဲ့အဲ့ညှိလေးတင်နေတဲ့တက်တာပါလိုက်ဖြစ်လာဟုတ်လက်မလိုက်ဖြစ်တာလိုက်ကြည့်မယ်ကြည့်မယ်လည်းမလိုက်ဖြစ်တာကျွန်တော်ဟုတ်လိုက်ရှင်ဒီကနင်မလို့တေးဥဆောင်လုပ်မယ်သူကတေးဥဆောင်လုပ်မယ်ဟုတ်ဟိုအဲ့ညှိလေးကကျွန်တော်တော့အလားပါကြိုက်တယ်ကျွန်တော်စိတ်ဝင်စားတယ် तू อ่ะအဲ့လိုမျိုး तू อ่ะကိုယ်နဲ့ပို့ပြီးတော့ကြိုက်မယ်ထင်တယ်ဗျဟုတ်ကဲ့ပါဟုတ်ကဲ့ပါခုနကစနန်းတွေကနေတာဟုတ်ကဲ့ပါဟုတ်ကဲ့ပါဒီကောင်းနေပေါ့နော်ဒါဟုတ်ကဲ့ပါဒီနေ့ထလိုက်တာနေစနေနေ့ပြောပြပေးတော့ဇက်ပေါ့အရင်လေးရောပါကိုယ်တိုင်ကနေဒီဇက်လည်းငကိုယ်တည်းကကောင်းနေဇက်လန်းဆိုတော့အခုကပို့ပြီးတော့အခုဘိုးငကိုယ်တည်းကလည်းဟာကောင်းပြီးသားဇက်လန်းကြီးကပေါက်ပြီးသားကြီးဆိုတော့အခုကပို့ပြီးတော့လည်းဆရာဟင်းသူတို့ကလည်းထပ်ပြီးတော့ဟိုပြင်ထားရတယ်နေလေထပ်ပြီးတော့ဇက်လန်းကြီးကဖြစ်ပြင်ထားရတယ်အဲ့တော့ပုံမိုက်ပါပါဇလန်းတွဲလောက်တစ်ချင်းဆိုပြင်တစ်ခ
ခေါင်းတော့မဆိုဘူးဒါပထမဆုံးပြင်မယ်ထင်တယ်ဗျာကျွန်တော်ရေးရေးကုန်တယ်ဗောနော်ဗျာအဲ့လိုတော့မခံသားဘူး तू ဟာငကိုတဲ့ပေါပေးသားရင်တော့ထားပေါင်းနေတယ်ဟိုပါလို့ပေါက်တယ်ဘယ်လိုချင်းအဲ့လိုတော့မတင်ပါဘူးဟုတ် तू ဟာပေါပေးသားရင်ဆိုတော့လေတချင်းကရောဘယ်လိုပုံစံလေးဖြစ်မလဲဒါအမီလေးအခုတိုင်မီဒီဝါရေးပြပြပေးအောင်တချင်းကလည်းဘယ်လိုပုံစံဖြစ်မလဲတော့မသိသေးဘူးဗောနော်အဲဒါမဲ့ဟိုဒီတချင်းထွက်လာခဲ့ရင်တော့ဘယ်လိုပုံစံဖြစ်မလဲတော့မသိကျွန်တော်စိတ်ဝင်စားတယ်ဘယ်လိုမျိုးလဲမသိတော့เสียเสียไอ้แม่ยีมองแล้วพุ่งเสร็จแล้วป่ะเปียอ้าวบาชิเอจ้องญีอ่ะเนี่ยตะเซ็งเสร็จแล้วสู้มะล่ะสู้แล้วเดี๋ยวกูอ่ะสู้จริงเลยเปียกูลาเหมือนไม่สู้ไม่ชีดิตะค้าก็ไม่สู้ปุ๊ดสู้จี้จริงเลยกว่าเออสู้มั้ยรู้ตัวไล่ดินี่อ่ะบาชิพุ่งတော့เนาะนะเปียอ่ะณีชิณีชิผิดกว่าพี่เจออ่ะอจิณีณีชิผิดกว่าพี่ตัวอินเทอร์วิวเนี่ยป้ายไหนดิเต็มมาป่ะหัวเอาอย่าได้มาโอเคป่ะโอเคโอเคมาอย่าได้ရဲရဲတာဝန်ပိုကြီးသူလို့ခံစားရတယ်ဗျာအားလုံးကဒီအခုကွာဇလန်အတွက်သေးဘူးအားလုံးကစိတ်ဝင်စားနေကြရတယ်ဆိုတော့ကျွန်တော်စူရမဲ့သူတော့ရင်ခုန်တယ်ကွာဒီဒီဒီထဲမှာစူရဘူးကွာပြီးတော့တကယ်ရင်ခုန်တာအဲ့ဒါကိုရော့လို့မရဘူးတော်တော်စူးစားမှဖြစ်မယ်ဟုတ်ကဲ့တော်တော်ကြာပြီတချင်းမဆိုအချင်းမဆိုဒီလိုနည်းနည်းပါးပါးတော့ဆိုပြတယ်ဟိုလေတငယ်ချင်းတွေရဲ့မွေးနေ့လေးတွေတို့ตะชิ้นติไม่รู้พี่ตะชิ้นติเนี่ยရှိတယ်ဗျာမတင်ဖြစ်တာဟုတ်โอเคဗျာဟုတ်အဲ့တော့ဒါပေးရလေးရဒီရောက်ဖို့ဘူးပြော challenge ကိုဖြစ်စေတယ်ပေါ့ဒီဇာတ်လမ်းနောက်ပဲဆောင်มาဆိုတာလေအဲ့ဒီဇက်ကဲအရှင်ရတယ်အခုกว่าတော်တော်ကြီးနေပြီกว่าဘယ်လိုဇာတ်လမ်းတော့ရမြဲရအသေးဘူး level ကြီးနေပြီဆိုတော့တမွန်တေးတွေကလည်းဘယ်သူဆိုมาလဲအစပုံเนาะအခုတိသွားပြီဆိုတော့အဲပို့ပြီးတော့ကျွန်တော်အတွက်ပို့ပြီးတော့ပြင်ဆင်ရမယ်ပို့ပြီးတော့စ조사ရမယ်တာဝန်ပို့ကြီးပါတယ်ဟုတ်ဒီလုံးဖန်တီးမှုတွေကအစပုံเนาะဟုတ်2023တဲ့2024ထဲမှာတော့ဖြစ်ဖို့များပါတယ်ကျွန်တော်အဲတချင်းနေစုနေပါတယ်ဟုတ်25ရက်နေ့လက်ထွန်ရဲ့ပွဲမှာဘယ်လိုမျိုး program လေး25ရက်နေ့ဒီလက်ထွန်ရဲ့ပွဲမှာတော့ကျွန်တော်တို့ဒိုရွန်ဘန်နဲ့အတူပေါ့နော်ချား game season လေးတွေပါမယ်ထင်တယ် game season ကလည်း MC ကကိုသက်ပိုင်ဆိုတော့ तू အားလုံးလိုက်ရင်တခါလေးရအစမ်းနေဆိုတော့ကိုလည်းရေကုန်လဲ तू ဘာထထလုံးအောင်လဲမသိဘူးလို့ကျွန်တော်17နာရီတော့ကျွန်တော်မရှိသေးဘူးကနည်းနည်း17ကနေ9နာရီတော့မရှိကျွန်တော်ဟိုလောက်တော့ရှိမယ်လေတချင်း2နာရီလောက်ကနေစရှိမယ်ထင်ပါတယ်ဟုတ်တနာရီတနာရီလောက်ကနေစရှိဖြော်ဝေးအစီအစဉ်ကတော့ကျွန်တော်2ပိုင်းထားတယ်ဗျာဟုတ်ဟုတ်အဲ့တော့25ရက်နေ့မှာလက်တကွန်စိန်စံရဲ့ပေါ့နော်ပရိုမိုးရှင်းပေါ့နော်စိန်တယ်လေးနဲ့ပတ်သက်ပြီးတော့ဘလာမပါကန်ဆန်းမဲ့လည်းရှိတယ်30နဲ့အထက်ဝယ်ယူတဲ့သူတွေအားလုံးကိုကုမ္ပဏီဆောင်ရမယ်ဆိုတော့ဒီလိုနိုင်လက်ဆောင်မဲဖောက်ပေးမှာဆိုတော့လာရောက်အားပေးကြဖို့ဖိတ်ခေါ်ပါတယ်ဗျာ